ကနေဒါနိုင်ငံလူ့အခွင့်အရေးနဲ့ဒီမိုကရေစီဖွံ့ဖြိုးတိုးတက်ရေး Rights and Democracy အဖွဲ့ကဥက္ကဋ္ဌဖြစ်သူနဲ့အရှိတောင်အရှအထူးကိုယ်စားလှယ်တို့ဟာ88မျိုးဆက်ကြောင်းသားခေါင်းဆောင်တွေဖြစ်တဲ့ကိုမင်းကိုနိုင်ကိုကိုကြီးတို့နဲ့မတ်လ၁ရက်နေ့ကကိုမင်းကိုနိုင်ရဲ့နေအိမ်မှာတွေ့ဆုံခဲ့ပါတယ်။ဒီတွေ့ဆုံမှုနဲ့ပတ်သက်ပြီး88မျိုးဆက်ကြောင်းသားခေါင်းဆောင်ကိုကိုကြီးကအခုလိုပြောပြခဲ့ပါတယ်။လက်ရှိဖြစ်နေတဲ့ပြည်ထောင်စုလုပ်ငန်းတွေဒီအရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သဘောထားလည်းသူကမေးပါတယ်။အဲ့တော့ဒီလိုလေဒီမှာလာပြီးတော့လေ့လာတယ်သူတို့ဒါနေပြည်တော်မှာလည်းတွားပြီးတော့ဆွေးနွေးခဲ့ပါတယ်အဲသူတို့ကလည်းကျွန်တော်တို့ဒီကကျွန်တော်တို့ရဲ့သဘောထားရေးတော့သူတို့တနေ့အဖွဲ့အစည်းတွေပုံစံတွေနဲ့တွေ့ဆုံတဲ့သဘောထားတွေကိုစုဆောင်းပြီးတော့ဒါသူတို့ကပြန်ပြီးတော့တင်ပြကြမှာပါRice and Democracy အဖွဲ့ကနေ1999ခုနှစ်ခရဲကကိုမင်းကိုနိုင်ကိုပေးအပ်ချီးမြှင့်ခဲ့တဲ့ John Humphrey Freedom Award ဆုကိုကိုမင်းကိုနိုင်ကိုတိုင်ကနေဒါနိုင်ငံမှာလာရောက်လက်ခံယူပေးဖို့ဖိတ်ခေါ်ခဲ့ပေမဲ့ကိုမင်းကိုနိုင်မှာနိုင်ငံကူးလက်မှတ်မရှိသေးတာကြောင့်တွားရောက်လက်ခံယူဖို့အဆင်သင့်မဖြစ်သေးကြောင်းကိုလည်းကျောင်းသားကောင်းတော်ကိုကိုကြီးကအခုလိုပြောသွားခဲ့ပါတယ်။အဓိကကသူကဒီမင်းကိုနိုင်ကို John Humphrey Award ပေးထားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့သူတို့ကသူတို့ဒီမှာလာပြီးတော့ဆုလက်ခံစေခြင်းနဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ပြောပြတာပါ။အဲ့တော့လောလောဆယ်ကတော့ကျွန်တော်တို့ဒီကတော့ထွက်လာတဲ့ကျောင်းသားလူငယ်တော်တော်များများကဖတ်ဖို့မရဘူး။အဲ့တော့မရတော့ဒါမင်းတို့နိုင်ငံတွေနဲ့ဒါတို့လောလောဆယ်ဖတ်ဖို့အဆောက်အအုံပေါ့လေ။သူတို့ကလူ့စီမံခန့်ခွဲမှုလက်ခံဖို့ဆိုတော့လည်းလာခဲ့တယ်။အဲ့လောလောဆယ်ကဆောင်းပါဆင်းရဲတော့မဖြစ်သေးဘူး။သူရဲ့ကောင်းပေါ့လေ။အဲ့ဒါလည်းပြောပြပါလေ။တိုင်းပြည်အတွင်းပြုပြင်ပြောင်းလဲရေးကိစ္စတွေနဲ့ဒေါ်စန်းစုကြည်ဂျားဖြတ်ရွေးကောက်ပွဲဝင်ရောက်မှုတွေအပေါ်88မျိုးဆက်ចောင်းသားတွေရဲ့သဘောထားတွေနဲ့ပတ်သက်ပြီးတော့လဲဆွေးနွေးပြခဲ့ကြတယ်လို့ចောင်းသားကောင်းဆောင်ကိုကိုကြီးကဆက်လက်ပြောသွားခဲ့ပါတယ်။ကျွန်တော်ရဲ့နိုင်ငံကနိုင်ငံတော်နဲ့ဆက်ဆံရေးတူးမြှင့်မှုအတွက်ပြီးရောက်နေတဲ့အချိန်မှာဒီနိုင်ငံရေးမှာပါဝင်တက်ပြတဲ့ဒီ stakeholder တွေအားလုံးကဒီကျွန်တော်တို့ရဲ့တော်ဝင်ကိုနိုင်ငံတော်မှာကောင်းအောင်ကျွန်တော်တို့ဝိုင်းစိုးစားနေကြတာပါ။အဲ့တော့ကျွန်တော်တို့ကကျေပြုလို့လည်းမရှိရရှိတယ်လို့ဆိုတော့အတိမပြုတယ်။ကျွန်တော်တို့အနေနဲ့ဒါရီကိုတူလဲကျိုးဆိုတယ်။တစ်ဖက်ကလည်းစစ်ပြီးတော့ပြုပြောင်းလဲဆိုလိုအပ်နေတဲ့ကိစ္စတွေကိုလည်းကျွန်တော်တို့ကိုယ်နေနေပြောပြပါတယ်။အဲဒီဘက်ကလည်းပတ်သက်လို့လည်းကျွန်တော်တို့ဒေသချင်းတွေမှာလည်းပြောပြသားဖြစ်တဲ့အတိုင်းပေါ့လေ။ဒေါက်တာစုကြည်ရဲ့စောပြချက်ကိုကျွန်တော်တို့တောက်ခံတယ်။အဲကျွန်တော်တို့တော့ဝင်းရအားပေးသွားမယ်ဆိုတော့ကျွန်တော်တို့ပြောပြတာဒီသဘောထားကိုပဲကျွန်တော်ဆက်ပြီးပြောပြပါတယ်။အဆိုပါဆွေးနွေးမှုတွေနဲ့ပတ်သက်ပြီးကိုမင်းကိုနိုင်ကိုကိုကြီးနဲ့ကနေဒါနိုင်ငံလူ့အခွင့်အရေးနဲ့ဒီမိုကရေစီဖွံ့ဖြိုးတိုးတက်ရေးအဖွဲ့ကတာဝန်ရှိသူတွေဟာမတ်လ၁ရက်နေ့ကည၇နာရီကနေစတင်ပြီးအချိန်တနာရီကြာတွေ့ဆုံဆွေးနွေးသွားခဲ့ကြတယ်လို့သိရှိရပါတယ်ခင်ဗျာ။